ဘာကြီးဟာရွာကြီးတွေဖြစ်ပြီးကိုသာနောက်တစ်ချိန်ပြန်လဲမွေးဖွားခွင့်ရခဲ့မယ်ဆိုရင်မင်းရှိတဲ့ရွာငယ်လေးမှာမင်းနဲ့အတူတူမွေးဖွားကြည့်ပြီးငယ်ပေါင်းတငယ်ချင်းတွေဖြစ်ချင်တယ်စာချက်ပြင်းတဲ့ကိုကစာမေးပွဲဖြေတိုင်းမင်းစီကနေစာကူးချချင်တယ်ကျောင်းအပြန်စက်ပင်းလေးပေါ်မင်းကိုတင်နေရင်အနာဂတ်မှာရွယ်ထားတဲ့တို့နှစ်ယောက်အင်္ဂလိပ်အကြောင်းမမောနိုင်မပန်းနိုင်ပြောချင်တယ်မိအတွက်ပကာသနာတွေမလိုဘူးကိုအိမ်ဟာတိုက်ဖြစ်ဖြစ်တဲဖြစ်ဖြစ်ဇက်ရက်ဖြစ်ဖြစ်မိကလိုက်ခင်မှာပဲအဲ့ဒီအိမ်မှာကိုရှိနေဖို့ပဲလိုတယ်ကိုရှိနေရင်အရာအားလုံးပြည့်စုံပြီဆိုပြီးတစွတ်ထိုးချစ်တဲ့မင်းနှစ်ဖူးကိုခပ်ဖွားဖွားအနမ်းရင်ထွေးပွေထားခြင်းနဲ့စိတ်မြန်လက်မြန်ကိုဟာမင်းကိုကြိုက်တဲ့ကောင်လေးနဲ့ဝုံတိုင်းကျဲထိုးကျိတ်နေမိမှတေးချတယ်တပတ်မှာ9ရက်လုံးမင်းเจ้าလာတိုင်းကိုလိမ့်ပေးဖို့စေပူယူလာဖို့တော့မမေ့နဲ့နော်စာသင်ခန်းမှာကျောင်းစာတွေအစားအချစ်သင်ခန်းစာတွေပဲနှလုံးသားကိုယဉ်ပြီးစူးစမ်းတင်နေမိမှာပေါ့ဆရာဝန်လက်ရည်နဲ့ခတ်တော့ရေးတဲ့ကြပြတွေဟာမင်းနှလုံးသားနဲ့မြင်အောင်ဖတ်တော့အချစ်ပန်းတွေပွင့်ဖူးလို့ဘဝစာအုပ်ထဲမှာပြစ္ဆုတ်ပန်စာရွက်လွတ်တွေကိုတို့နှစ်ယောက်အခန်းစတိုင်းအတူရေးခဲ့ကြတယ်မိုးရွာတဲ့ညတွေလေတိုက်တဲ့နှိပ်တွေစာသင်ခန်းထဲဝက်လာတဲ့ပေးစာလေးတွေဘယ်တော့မှမပြီးဆုံးခြင်းနဲ့ຫນွေရသည့်အိမ်မက်တွေတို့နှစ်ယောက်အတူတူဖြတ်တန်းခဲ့ကြတယ်မင်းမျက်ရည်တွေကိုရင်ထဲမှာတင်ထားခဲ့တယ်မင်းအပြုံးတွေကိုနှလုံးသားထဲမှာတပုံရိုက်ထားတယ်ဘဝရဲ့စာမေးပွဲကြီးထဲမှာကိုအမတ်အများဆုံးရခဲ့တာကမင်းအတွက်ပေးဆက်ခဲ့တဲ့အချစ်ဆုံးသင်ခန်းစာပဲဖြစ်ချင်တယ်ဒီဘဝမှာမပြီးမြောက်ခဲ့ရင်တောင်နောင်ဘဝမှာထပ်ဆုံးခဲ့ရင်မင်းရဲ့လက်ဖွားထဲမှာကပီးထိုးထားတဲ့အချစ်ဆုံးစာကြောင်းလေးတစ်ခုအဖြစ်ပြန်လဲမွေးဖွားခြင်းနဲ့မင်းနဲ့အတူရှိရတဲ့အချိန်တိုင်းဟာကို့ဘဝရဲ့အလားဆုံးသောကြပြပါစာကြောင်းလေးနဲ့မင်းရဲ့ဘဝဆိုတဲ့မြစ်တာရောင်ငယ်လေးမှာထာဝရနေထိုင်ခွင့်ရခြင်းနဲ့